အချောဆုံးနဲ့အလှပဆုံးမြမတိတ်တန်အနုပညာရှင်မင်းသမီးဆယ်ဦးမင်္ဂလာပါပရိသတ်ကြီးအလှပရှင်ရသမတ်ချက်တွေဟာလူတူနဲ့တူမတူညီကြသလိုဟန်ဒရက်ပါဆန့်ပြည့်ပြည့်စုံလှပတဲ့အမျိုးသမီးဆိုတာယနေ့အချိန်ထိဘသူကမှစံချိန်မချိုးပေါက်နိုင်သေးပါဘူးဒါကြောင့်လူတိုင်းမှာပင်ကိုအလှပတွေပုံကွက်နေတဲ့အလံတရားတွေရှိကြပြီးတော့ဒီနေ့မှဆိုရင်တော့အလှပဆုံးမြမတိတ်တန်အနုပညာရှင်မင်းသမီးဆယ်ဦးကိုပြောပြပေးသွားမှာဖြစ်ပါတယ်ဒီတဲမှာဘသူတွေပါဝင်နေပြီးတော့ပရိသတ်တွေနဲ့ထတ်တူကြရဲ့လားဆိုတာသိရအောင်လို့ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးကြပါမယ်ရှင်။နံပါတ်1အင်ဒရာကျော်စင်မြမထိတ်တဲ့မင်းသမီးတူဖြစ်ပြီးတော့အနုပညာလောကမှာပြိုင်ဘက်ကင်းသုံးဆောင်တယောက်ဖြစ်တဲ့ဦးဝေးကိုတော့ပရိသတ်အားလုံးစိတ်နှင်သက်ကြမယ်လို့ထင်ပါတယ်။အရွယ်နဲ့မလိုက်အောင်ငယ်ရွယ်နှုပြမှုတွေကြောင့်ဆယ်ကျော်တဲ့အနုပညာရှင်တွေနဲ့တောင်အပြိုင်ကျဲလို့ရတဲ့အနုပညာကြီးအမြင့်မားဆုံးမင်းသမီးတက်လည်းပဲဖြစ်ပါတယ်။အလုံးကချစ်စနိုးနဲ့အဝဲလို့ခေါ်ကြတဲ့အင်ရာကျော်စင်ဟာလှပကျော်ရှင်နဲ့အလှပရှင်မင်းသမီးတူပဲဖြစ်ပါတယ်။နံပါတ်2ဝင်းမုံရွှေကြီးအလုံးကကစ်လို့ခေါ်ကြတဲ့ဝင်းမုံရွှေကြီးကိုတော့မိုးကုတ်မြို့မှာမွေးဖွားခဲ့ပြီးတော့ညီမဝဲခွဲတော်ဆက်သူဖွေဖွေနဲ့တရက်တာကွာပါတယ်။ချစ်စရာမျက်နှာလေးကြောင့်ပရိသတ်အားပေးမှုခိုင်မာရရှိတာပြီးအရှိတောင်အားရှာချစ်ကြည်စကားရီမှာပါပါဝင်သျောက်ဆောင်နေရပါတယ်။အနုပညာလောကမှာလည်းအကယ်ဒမီများစွာသိမ့်မိုက်ထားပြီးတော့အနုပညာကြီးအမြင့်မားဆုံးမင်းသမီးတက်လက်လေးဖြစ်ပါတယ်။နံပါတ်3ဖွေဖွေချစ်စရာမျက်နှာလေးနဲ့ဖြွေဖွေလှပနေတဲ့ဖွေဖွေရဲ့အမြင့်ရှင်ကတော့ရွှေဤကိုဦးဖြစ်ပြီးတော့မုတ်ကုတ်သူလေးပဲဖြစ်ပါတယ်။ဆယ်စုံးနှစ်တခုကြာအောင်မြင်မှုတွေထိန်းသိမ်းထားပြီးရန်ကုန်နိုင်ငံသားဘာသာတက္ကသိုလ်ကနေကိုရီးယားဘာသာအထူးပြုနဲ့ဝေရရှိထားသူတယောက်ပါ။ဖွေဖွေရဲ့တရုတ်ဆောင်ပိုင်နိုင်မှုတွေကြောင့်အကယ်ဒမီစုသုံးစုကိုသိမ်းပိုက်ထားနိုင်ပြီးတော့မြန်မာနိုင်ငံရဲ့ထိတ်တန့်မင်းသမီးတက်လက်ပဲဖြစ်ပါတယ်။နံပါတ်4တင်ဆောင်ဝင်းကျော်မင်းမီကျော်လေးတင်ဆောင်ဝင်းကျော်ဟာဆိုရင်တော့ဒီစင်းရဲ့နံပါတ်4နေရာမှာရပ်တည်နေပါတယ်အချိုးစားကြတဲ့ဘော်ဒီကောင်ချောင်းနဲ့တူပုံမှန်လင်းလင်းနေတတ်တဲ့အတွက်ကြောင့်ပရိသတ်ခိုင်မာရရှိထားတဲ့ဆယ်လီမင်းမီကျော်လေးပဲဖြစ်ပါတယ်အများနဲ့မတူတဲ့ဖက်ရှင်စမ်းလေးတွေကြောင့်ပရိသတ်အပေးမှုတွေများပြားလာမှုနဲ့တူဝေဖန်မှုတွေလည်းရှိနေပါတယ်နံပါတ်5မင်းမြင့်မောဇလန်တွဲရီကနေတစင်အောင်မြင်မှုရရှိလာတဲ့မင်းမြင့်မောဟာဆိုရင်တော့သူမရဲ့ကြော်ရှင်းတဲ့အလှတရားတွေကြောင့်ပုရိသတွေကြားထင်ရှားတဲ့မင်းမက်ပြုံးလေးဖြစ်ပါတယ်။အမြင့်ရှင်းကတော့မင်းမြင့်မောင်အောင်ဖြစ်ပြီးတော့ခုချိန်မှာတော့သူမသက်ဟာအဆက်ရှင်နေပြည်ပြီပဲဖြစ်ပါတယ်။နံပါတ်6နော်ဘောရဲ့ဓာတ်ကစင်တိုင်းသူလေးနော်ဘောရဲ့ဓာတ်ရဲ့အလှကတော့ပရိသတ်အလုံးလေးတွေ့မြင်ကြလိမ့်မယ်လို့ထင်ပါတယ်။ချစ်စရာမျက်နှာလေးနဲ့သူမရဲ့ချစ်စရာအမူအရာလေးတွေကြောင့်လူငယ်ပရိသတ်တွေကြားရေပန်းစားဆုံးဆယ်လီတယောက်ဆောင်သူပါ။တောင်ကြီးမြို့ဇာတိဖြစ်ပြီးတော့မန္တလေးကွန်မြူနာတက္ကသိုလ်ကနေဝေရရှိထားသူဖြစ်ပါတယ်။နံပါတ်9ခင်ဝင်းဝါမြမကိုစားပြုလှမယ်ခင်ဝင်းဝါကတစဉ်သူမရဲ့စူးစမ်းမှုတွေကြောင့်အောင်မြင်တဲ့သရုပ်ဆောင်တရားဖြစ်လာခဲ့ပါတယ်။လှပတဲ့မျက်နှာဝိုင်းဝိုင်းလေးနဲ့မစ်စပါနီရှင်နဲ့2000ဆင့်တက်တီးမှလည်းတော်တန်းအထိနေရာယူခဲ့သူလေးဖြစ်ပါတယ်။နံပါတ်8ပိုးမမီသာဘရောက်ကားရဲ့ဂီတာရုပ်ရှင်စကားကတစဉ်တနိုင်ငံလုံးရဲ့အသီးမဲ့ပြုခြင်းခံရတဲ့ပိုးမမီသာကတော့ဆောင်မာလီတယောက်လည်းဖြစ်ပါတယ်။သူမကတော့1999ခုနှစ်မေလတရနေ့မှာငွေဖွားခဲ့ပြီးတော့ခုချိန်မှာအသက်26နှစ်သာရှိပါသေးတယ်။နံပါတ်9နန်းစုရတီဆို။တမကျင်လင်းနဲ့အသားကြီးကိုပိုင်ဆိုင်ထားတဲ့ရှမ်းတရုတ်ကပြားမာလီဖြစ်တဲ့နန်းစုရတီဆိုဟာလည်းအလှပရှင်တူလည်းဖြစ်ပါတယ်။အသက်ရွယ်နဲ့မလိုက်အောင်နှွေးပြိုလှပနေပြီးတော့အစလိုတူလည်းဖြစ်ပါတယ်။အသက်60ကျော်ပြီဖြစ်ပေမယ့်လှမြန်းလှဆဲဖြစ်ပြီးအနုပညာလောကမှာလည်းအောင်မြင်မှုတွေကိုဇာတ်တိုင်ရရှိနေပါတယ်။နံပါတ်10တက်မော်မြင်းချစ်စရာချင်းတိုင်းသူလေးတက်မော်မြင်းကတော့သူမရဲ့ချစ်စရာကောင်းတဲ့မျက်နှာလေးကြောင့်လူသိများလာပြီးတော့တယောက်ဆောင်ပိုင်းမှာလည်းသူမရဲ့ပိုင်နိုင်မှုတွေကြောင့်အောင်မြင်မှုတွေရရှိထားပါတယ်။ဒီခုချိန်မှာတော့သူမဟာပျော်ရွှင်စရာမိသားစုလေးကိုပိုင်ဆိုင်နေပြီပဲဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါပရိသတ်များရှင်အခုပြောပြပေးသွားတဲ့အနုပညာရှင်မင်းသမီးတွေကိုသဘောကျလိမ့်မယ်လို့ထင်ပါတယ်။ပရိသတ်ကြီးနဲ့ရောထပ်တူကြရလားရှင်။ဟုတ်ကဲ့ပါအားပေးမှုအတွက်လည်းကျေးဇူးတင်ပါတယ်ရှင်။ပရိသတ်တွေအားလုံးပဲရွှေလင်းချမ်းမြေကြပါစေ။